ူရင်းနဲ့ပဲကျွန်တော်ချင်းချင်းလေးနဲ့အကယ်ဒမီကုသိုလ်မှမယ်လီနဲ့တူအောင်ဝန်ထမ်းများကိုလည်းကျွန်တော်ကွန်ပျူတာလက်ဆောင်များချင်းနေပြီးတော့ဖြစ်ပါတယ်အာအထက်ကတော့တိန်းတရာကန်ဒူရှင်ကိုကွန်ပျူချင်းမြင်တာမဟုတ်ပြောရရှင်ပြောရဆိုတာလေဟိုဟိုကန်ဒူရှင်ကလည်း၆လောက်အရောင်းပါလေဒါပေမဲ့ဆရာပြောပါတယ်6လဆိုမျိုးကလည်းဟဲ6လပဲတက်မယ်လို့အမှတ်တရဖြစ်သွားတာပေါ့နော်သူလည်းကိုယ်တွေ့တဲ့အချိန်မှာ surprise ဝမ်းသာသွားအောင်လေအဲပထမတော့စိတ်ပူတာပေါ့နော်ကိုယ်ချစ်တဲ့သူကိုပဲကွာလက်တွေ့စင်တာပေါ့နော်ဘာလို့ဆိုကိုယ်မချင်သူလည်းစိတ်နောက်ချက်ဖြစ်မှာဆိုတော့ဒါပေမဲ့အဲရောက်သွားတဲ့အချိန်မှာသူလည်းကိုယ်ကိုချစ်တယ်သူလည်းဝမ်းသာသွားတော့ကိုယ်လည်းအရင်ပျော်တာဟုတ်ဝယ်ခြင်း၊သံဃာရလည်းဝယ်ခြင်း။ဒီတိကျန်ပြန်နေပဲကြီးပဲလေ။